မြန်မာနိုင်ငံမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်တောင်းစန်းစွတ်ကြီးအပါအဝင်လူအများအပြားကိုလူဥပစုနယ်ပိတ်ဆို့ရိုက်နှက်လို့ကြံခဲ့ကြတဲ့တပရင်းရှင်းတဲ့ပြည်ဆန္ဒပြပွဲကိုမနေ့ကလန်တဲ့မြို့မြန်မာတ anyon ရှေ့မှာပြည်လို့ခန့်ကြပါဗါးအ ਨੇ ဆုံးတေဆုံးသူ80ရှေ့ပြီးအများပြဒညာရခဲ့တဲ့ဒီမိုကရေစီဘက်တော်သားရဲပေါ်ရဲဘက်တွေကိုအမတ်တရားဂုံပြူတဲ့အနေနဲ့ဆန္ဒပြပွဲကိုကျင်းပတာဖြစ်တယ်လို့ဒီဆန္ဒပြပွဲကိုဦးဆောင်သူဒုဖြစ်တဲ့ Burma Democratic Concern ကဒါရိုက်တာကိုမျိုးသိန်းကအခုလိုပြောပြပါတယ် ဆွေဆိုရကနေပြီးတော့အကွက်ချပြီးတော့စနစ်တကျနိုင်ငံတော်လောက်ကြမှုကြီးဖြစ်ပါတယ်ဒီနိုင်ငံတော်လောက်ကြမှုကြီးကိုပေါ်ထုတ်ရမယ်ဒီမိုကရေစီဘက်တော်သားတွေပြည်သူပြည်သားတွေအနေနဲ့ကတတ်တတ်လုံးနဲ့မမေ့ဘူးသိဆုံးသွားတဲ့ရဲဘော်ရဲဘက်ကြီးအာဏာရှင်ကောင်းတော်နဲ့အတွက်ထိုက်တန်တဲ့ရွာကြီးလေးပေးရမယ်ဒါ့ပြင်တမန်နဲ့တရားခမ်းကိုပေါ်ထုတ်ပြီးတော့အရေးယူရမဲ့ဌာဝန်ရှိတယ်ဒါကအသွေးရဆုရမှာဌာဝန်ရှိတယ်ကွန်မြူနတီပြောပြခဲ့တာပါတပင်းရွေးကဲမှုကနေတော့ဆန်းစစ်ကြည့်အသက်မသေးပဲလျှောက်လာခဲ့ပြီမဲ့ဘသူကဆစ်ခိုင်းတယ်ဘသူတွေရိုက်နှက်တပ်ဖြတ်လောက်ကြတယ်ဆိုတာကိုအရင်ဆွေဆိုရကရော အခုလက်ရှိအဆောရငါပါဆုံစမ်းဖောက်ထုတ်တာမျိုးမရှိသေးပါဘူး။